မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာမီတာညချမ်းမူဦးစီးဌာနမှာ2022ခုနှစ်မေလ10ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုက်တော်ရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များကတော့နေပြည်တော်မှာ33ဒီဂရီဆက်ဆီယပ်68ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ30ဒီဂရီဆက်ဆီယပ်86ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ33ဒီဂရီဆက်ဆီယပ်68ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြောင့်မှာဖမ်းရရှိတဲ့ပုံရကပ်ပလီပင်နေပြင်းနေမင်္ဂလာမင်လေတို့မှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကလည်းတပြည်လုံးမှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်အခုမြင်တွေ့နေရတဲ့မြေပုံကတော့အာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်း SN ရဲ့မုန်တိုင်းလမ်းကြောင်းပြမြေပုံပဲဖြစ်ပါတယ်အဆိုပါအာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်း SN ဟာအနောက်မြောက်ဘက်သို့ဆက်လက်ရွှေ့ရှားကမင်္ဂလာပင်လေအနောက်လဲပိုင်းအိန္ဒိယနိုင်ငံကာဂီနာဒာမျိုးပီဆာကပတ္တနံကဲချီတို့ရောက်ရှိပြီးနောက်ထိုမှတဆင့်မြောက်ရှိမြောက်ဘက်သို့ကွေကမုန်တိုင်းငယ်ဖြစ်သူတဖြည်းဖြည်းအာရုံသွားနိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်ော်ချင်းဒီမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တို့မှာတိမ်ထူထပ်နေပါတယ်။မြမပင်လယ်ပြင်မှာမြဝကျုံမရခိုင်ကဲရတဲ့ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံကမိုးသက်လေပြင်းများကြောက်ပြီးလှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအာရီကိုမိုင်40ထိတိုက်ခတ်နိုင်ပါတယ်။မုတ်တမကွေမိုးတနင်္လာရီကရရှောင်းနဲ့ကန့်လွန်ပင်လေပြင်းတို့မှာတခါတရံမိုးသက်လေပြင်းများကြောက်ပြီးလှိုင်းတင်တင်မှနိုင်ကြနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအာရီကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။လိုင်းမြေမှာမြဝကျုံမရခိုင်ကရတရှောင်းနဲ့ကန့်လွန်ပင်လေပြင်းတို့မှာကုဗီမှာ70ပေးကနေမုတ်တမကွေမိုးတနင်္လာရီကရရှောင်းနဲ့ကန့်လွန်ပင်လေပြင်းတို့မှာ၆ ဘီမှာ၉ဘီကံရှိနိုင်ပါတယ်။မနှက်ပြံမောတဲ့ချိန်ဒီခံမှန်းချက်များအနေနဲ့ကတော့ပဲခူးတဲ့နေသားကြီးမှာနေရာစစ်စစ်နဲ့ကချင်ပြည်နယ်စကိုင်းတဲ့နေသားကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရော်ရီတဲ့နေသားကြီးရန်ကုန်တဲ့နေသားကြီးနေပြည်တော်မန္တလေးနေသားကြီးမကွေးတဲ့နေသားကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတဲ့နေသားကြီးတို့မှာနေရာနှံပြားမိုးထွက်ချုံရွာပြီးနေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္လဲဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတော်အတွက်မက်ပြတ်မိုးတဲ့ချိန်ဒီမိုးလေဝသအခြေအနေခန့်မှန်းကြမှာမိုးတင့်တဲ့တချုံရွာပါမယ်အနှိမ့်ဆုံးမှုချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်နေတော်အတွက်မက်ပြတ်မိုးတဲ့ချိန်ဒီမိုးလေဝသအခြေအနေခန့်မှန်းကြမှာလေမိုးတင့်တဲ့တချုံရပါမယ်အနှိမ့်ဆုံးမှုချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုင်းအတွက်မက်ပြတ်မိုးတဲ့ချိန်ဒီမိုးလေဝသအခြေအနေခန့်မှန်းကြပါလိမ့်မိုးတင့်တဲ့တချုံရပါမယ်အနှိမ့်ဆုံးမှုချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံတောင်ပိုင်းဒေသများမှာခေတ်ကျုံမဲ့အခြေအနေများဖြစ်ပေါ်နေပါမယ်အာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းတည်းအာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းချင်းနေဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုက်ထွာကြများအရဘင်္ဂလားပင်လယ်အနောက်လယ်ပိုင်းမှာဖြစ်ပေါ်နေတဲ့အာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအာဆန်ဒီဟာအနောက်နောက်မြောက်ဘက်သို့ရွှေ့ရှားခဲ့ပြီးအိန္ဒိယနိုင်ငံကာဂီနာဒာမြို့ရဲ့တောင်ရှိတောင်ပံရေမိုင်115မိုင်ခန့်ဘီဇာကာပတနံမြို့ရဲ့တောင်ပံရေမိုင်160မိုင်ခန့်ကိုပါဘူးမြို့ရဲ့တောင်နောက်တောင်ဘက်ရေမိုင်285မိုင်ခန့်ပူရီမြို့ရဲ့တောင်နောက်တောင်ဘက်ရေမိုင်340မိုင်ခန့်မြန်မာနိုင်ငံဟိုင်ဂျီချိုမြို့ရဲ့အနောက်ဘက်ရေမိုင်690မိုင်ခန့်နဲ့ကွာမြို့ရဲ့အနောက်တောင်ဘက်ရေမိုင်920မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်အာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်း SN ရဲ့လက်ရှိအခြေအနေမှာမြန်မာနိုင်ငံဘက်သို့ဦးတည်ရွှေ့ရှားမဲ့အခြေအနေမရှိပါသဖြင့်အဝိုင်းအောင်ဆင့်လို့သတ်မှတ်ပါတယ်။အာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်း SN ရဲ့တည်နေရာဗဟိုချက်လီပီးယားနဲ့လေတိုက်နှုန်းအဆိုပါအာကောင်းတဲ့ဆိုင်ကလုန်းမုန်တိုင်း SN ဟာမြန်မာစံတော်ချိန်18:30နာရီချိန်မှာမြောက်လက်တီကျူ 15.1 ဒီဂရီနဲ့အရှေ့လောင်တီကျူ 82.5 ဒီဂရီမှာရှိပြီးဗဟိုချက်လီပီးယား989ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုက်နှုန်းမှာတနအာရီကို65မိုင်မှမိုင်80နှုတ်ခမ်းဖြစ်ပါတယ်။နောက်82နာရီတွင်ခံမဲ့ခြင်းအဆိုပါအာကောင်းနှင့်ဆိုင်ကလုန်းမုန်တိုင်းအာဆန်ဒီဟာအနောက်မြောက်ဘက်သို့ဆက်လက်ရွှေ့ရှားပြီးနောက်78နာရီအတွင်း
မင်္ဂလာပင်လယ်အနောက်လယ်ပိုင်းအိန္ဒိယနိုင်ငံကာကီနာဒာမြို့ဗီစာကာပတ္တနံကမ်းခြေသို့ရောက်ရှိနိုင်ကထိုမတဆင်မြောက်ရှိမြောက်ဘက်သို့ကွေပြီးပင်္ဂလာပင်လယ်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်နာပရာဒေမြောက်ပိုင်းကမ်းလုံးဩရိတာကမ်းခြေသို့ရောက်ရှိနိုင်ပါသည်အဆိုပါအကောင်နှင့်ဆိုင်ကလုန်းမုန်တိုင်းအဆန်ဒီဟာနောက်၁၈နှစ်အတွင်းဆိုင်ကလုန်းမုန်တိုင်းအဆန်ဒီဖြစ်သူ၎င်း၁၂ရက်၅လ2022ရက်နေ့မှာအကောင်နဲ့မုန်တိုင်းငယ်ဖြစ်သူ၎င်းတဖြည်းဖြည်းအာရော့သွားနိုင်တယ်လို့ခန့်မှန်းရပါတယ်။တတိပေးနိုးစောချက်အကောင်နဲ့ဆိုင်ကလုန်းမုန်တိုင်းအဆန်ဒီရဲ့ရှိန်ကြောင်းဒီကနေ့ညမှာ23ရက်5လ2022ရက်နေ့အတွင်းနေပြည်တော်စကိုင်းတိုင်းဒေသကြီးမန်လေးဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအင်အော်ရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ပြင်းပြင်းနဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှာနေရာအနှံ့အပြားမိုးထစ်ကြုံရွာနိုင်ကအချို့ဒေသများမှာဒေသအလိုက်နဲ့နေရာကွက်၍ငိုကြည်နိုင်ပါတယ်မြို့ဝကျွန်းပေါ်ရခိုင်ကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးသက်လေပြင်းများကြက်ရောက်ပြီးလှိုင်းကြည့်ပါမယ်မိုးသက်လေပြင်းကြဆင်းရေပြင်းမြေပြင်လျားတနအီကိုမိုင်40ထိတိုက်ခတ်နိုင်ပါတယ်မုဒ္ဓမာကွေမော်တနင်္သာရီကမ်းရိုးတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြက်ရောက်ပြီးလှိုင်းသင်တင်းမှလှိုင်းကြည့်နိုင်ပါတယ်။မိုးသက်လေပြင်းကြဆင်းရေပြင်းမြေပြင်လျားတနအီကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမြို့ဝကျွန်းပေါ်ရခိုင်ကမ်းရိုးတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာကိုးပင်မှ70ဘီကမ်းနဲ့မုဒ္ဓမာကွေမော်တနင်္သာရီကမ်းရိုးတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဘီမှ9ဘီကမ်းရှိနိုင်ပါတယ်။အကြံပြုချက်တို့ဖြစ်ပါ၍အဆိုပါအကောင်နှင့်ဆိုင်ကလုန်းမုန်တိုင်းအဆန်ဒီရဲ့အရှိန်ကြောင့်မိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ကြုံခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနေထိုင်ကြပါရန်နှင့်ပြည်တွင်းလေကြောင်းပြန်သန်းရေးမြမကန်ရွန်းတစ်လျှောက်နဲ့ကန်လုံပင်လယ်ပြင်တို့ရှိကန်ဒီကန်ဝင်ငါဖမ်းရေရေများတင်မောများအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်အတီးပေးနှိုးဆော်ရပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်